အားလုံးပဲမင်္ဂလာပါခင်ဗျာမြမ audio book spine set youtube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဖတ်ပြတင်ဆက်ပေးမယ့်ဝတ္ထုတွေကတော့ဆိုင်ရေးဆီယမဝန်လက်ရေးသားထားတဲ့ရင်ထဲမှာအလှဆုံးနဲ့လက်ရွေးစင်ဝတ္ထုတို့များဆိုတဲ့စာအုပ်ထဲကရင်ထဲမှာအလှဆုံးဆိုတဲ့ဝတ္ထုတို့လေးကိုဖတ်ပြတင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီဝတ္ထုတို့လေးကိုဖတ်ပြခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင်စခရလေးနှိပ်ပေးခဲ့ဖို့တောင်းဆိုရသည်။နောက်ဆက်ပေးကြမယ့်မိတ်ဆွေတွေအားလုံးစိတ်ချမ်းသာကိုကျမ်းမာကြပါစေခင်ဗျာ။ရင်ထဲမှာအလားဆုံးကြီးမဲလေးများဝိဝိုက်ပြန်တန်းနေသည့်ပေါင္ငယ်မြင်ကုန်ငေးမော်ရင်ငှက်ဖြစ်ရင်လဲရုပ်လဲမလှအတန်လဲမသာတဲ့ကြီးကမဲဖြစ်မှာပါဟုငိမ့်ငယ်ငယ်ကတွေးတော်မိတတ်လေသည်။တကယ်လဲငိမ့်မှာကြီးမဲဟုအစနောက်ခံရလေရှိသည်ဘဝဇဆရာလေးကသမယိုးကြအလုံများတွင်ပြင်းရင်ညင်ွေလာတော့အရှင်းတော်ဖက်လို့လောကကိုတွက်လက်စီလိုရော့တလားမသိကျူးဆင်းဆင်းမုံရီသောမိသားစုတဲတွင်ငိမ့်တယောက်ထဲအတွင်ခွဲကညုံညက်လို့ပါဝင်လာပုံကဟာတမြောက်လာပြီမြင်ပင်ငိမ့်မာမူမရေမောနိုင်ခဲ့ပြီကောင်းချောင်ဆောင်လာတဲ့ကြီးကိုယ်တည်းမဟုတ်ဘူးမတူးရဲ့။ကောင်းဖြစ်ပေမဲ့ကြီးနဲ့သွားတူနေရင်လဲကောင်းတွေကဘိုင်းခွတ်ကြမှာပဲ။ဒီမှာဖက်စာတွင်ကောင်းချောင်ဆောင်သောကြီးကိုပင်ရစဉ်ခဏခုံချင်းကလျက်မတူးနဲ့ငြင်းရသည်သည်။မတူးကမျက်လုံးလေးပုတ်ခတ်လျက်စာအုပ်ထဲမှာမပါဘဲနဲ့ဟူတာမရေမရာဆိုရှာသည်။ငြိမ်ဝေဒနာကိုနားမလဲသည်မို့ငိမ့်ကိုလည်းနားလည်မည်မဟုတ်ပေ။ငွေပြန်းဖြူတော်တယ်တော်ကြီးမဲကြီးတကောင်ဝင်ဟုကိုကြီးကိုလေးမမကြီးမမလေးတို့ကအစအနောက်ကိုခံရလေရှိသည့်ငိမ့်ကမူတော်ကြီးမဲကြီးလိုပဲရန်လိုနေမိတတ်လေသည်မတူးကိုပင်မတူးကမူယာနဲ့ပဲတွဲကျင်မှာပါ။မူယာနဲ့မတွဲရလို့ငိမ့်နဲ့လာတွဲတာဟုတ်လားလို့မခံချင်အောင်ပြောတတ်သေးလေသည်မတူကစိတ်ကောက်သွားကငိမ့်နဲ့စကားမပြောတော့ငိမ့်တယောက်ထဲအဖော်မဲကြံရသည်ဒီကလေးကငိမ့်သည်ငိမ့်နဲ့ရွယ်တူဝန်းခွဲညီမမူရတို့ကိုငိမ့်ကဆလို့ဆိုးကျင်စိတ်ကောက်ချင်၍မယားမှန်းတိခဲ့ဖို့ကောင်းလေသည်ဒါပေမဲ့ငယ်ရွယ်သေးသောငိမ့်မှာဒီအားနဲ့ချက်ကိုငိမ့်တတတာပိုင်ဆိုင်သွားရတော့မည်ဆိုတာသဘောမပေါက်လှသည်ပေအရင်အဲ့တွေဟာကစားနေတဲ့ကလေးတွေထဲမှာဘူရနာမည်ကမှဘာဖြစ်လို့သိကြံပြီးတင်းတနီမေးဆန်းကြရတာလဲ။ကျောင်းကဝဲမှာဘူရကမနှင်းဘူးဖြစ်ပြီးငိမ့်ကတော့ဘာဖြစ်လို့လူဘူးလေးခုနှစ်ယောက်ထဲကတစ်ယောက်ဖြစ်ရတာလဲ။ငိမ့်ကငိမ့်တို့တို့တိတ်တိတ်မေးကြည့်နေမိတဲ့တရက်တွင်တော့အဖြေကိုငိမ့်ရရှိခဲ့လေသည်။ငွေချင်းမတူးကိုရန်စွာလိုက်သည့်အတန်းတူတယောက်နှင့်ငိမ့်ရန်ဖြစ်ရပြန်သည်ပျော့နယ်သောမတူးကိုအမြဲနိုင်ကျင့်တတ်သည့်သပင်နေနေကောက်ကောက်နှင့်ကာပြားမှလေသူကငိမ့်ရဲ့ကြောင်းခေါင်းဝန်ပေါ်အရွေးထွေးလေတော့ငိမ့်ကသူ့သပင်နေနေကိုဆွဲဆောင်ပေးလေသည်ကြီးကနေငိုလိုက်တန်းကြောင်းတန်းမိုင်ဆရာမရောက်လာသည်ငိမ့်စိတ်ထဲမှာလဝါဖြန့်ခိုင်းပြီးပေဒံနဲ့တစ်ချက်စီတော့ရိုက်ခံရတော့မယ်ဟုခင်နေစဉ်ဆရာမကလည်းသူ့ကိုမှမရိုက်ခဲ့ချင်။ကျောင်းစီဝဲဘက်မှပြန်လာလာချင်းငိမ့်တို့တက်တနာနဲ့ရင်ဆိုင်တိုးနေသည်။စိတ်တော့ဆိုးနေသည်။လူချင်းခွဲလိုက်စေပြီးငိမ့်ကိုစိတ်မတဆူကြည့်လို့။ငိမ့်ဟာရုပ်ဆိုးသလောက်ဆိုးလာကြည်လားငိမ့်။မတူးနဲ့ဖြစ်ရင်မတူးကဆရာမကိုတိုင်မစေဘော။ငိမ့်ဝင်ဆရာမလိုဘူး။ကြားလာငိမ့်ဒီလမ်းမှာဆိုခဲ့လေသည်အယုတ်ဆိုးယုတ်ဆိုးယုတ်ဆိုးဟူသောအတန်တွေကငိမ့်အပားသို့အလုံးအရင်ဖြင့်နီးလာလိုက်ဝေးကွာသွားလိုက်ငိမ့်ဟာအယုတ်ဆိုးအယုတ်ဆိုးတဲ့ငိမ့်ငိမ့်ရဲ့နုနယ်သောစိတ်တွင်နှဆိုင်စွာအနာတရားထင်လေသည်ဆရာမမတူးဇပင်နီမလေးမူယာအတန်းသားများကချစ်ပြက်ကိုမေးလျော့လာကအနေအမှန်တို့ပြန်ရောက်လာခဲ့တော်လဲ
ရင်းရဲ့စိတ်တနေရတွင်မူမာရွတ်ကြံရက်ခဲလေသည်ရင်းဆီယာမကိုအစရစချောင်ဖယ်လာမိသည်ဆီယာမကအတန်းရှိမှရက်လျက်ရင်းကပုံဆွဲတော်တယ်ဒီလာတင်ချမှာရင်းတယောက်ဖယ်အမှတ်ပြရတယ်ရင်းကိုချီကျူးတတ်လင်ရင်းတိတ်ဆိတ်စွာပင်အောင်းငုံထားမိလေသည်ရင်းရင်ထဲတွင်ဆီယာမကိုယုံကြည်ဖို့အဝင်မရရှိနေစေခါကတော့ဆီယာမစိတ်ဆိုးတုံးပြောခဲ့တာပါဟုငင်းကိုဖြောင်းပြတော်လဲညွန့်နေလေသည့်စိတ်ကပြက်ဖြဲ့၍မရနိုင်ပေငင်းဤစိတ်တနေရတွင်မူငင်းလူလားမြောက်လာခဲ့ရင်လှပချောမောလာလိမ့်မလားဟုသောညှော်လင့်ချက်လေးမရေမရာထားနေခဲ့မိသည်ငင်းတို့ရွယ်ရောက်လာကြတော့ငင်းရဲ့အရင်ချာအကိုမမူယာသူစာချူပြာတို့ဝန်ခွဲညီအမများကထူးခြားစွာချော်မောလာခဲ့လေသည်ငိမ့်ကမူထူးခြားမလာခဲ့ဝေပြန်းဖြူတော်တဲ့ကတော်ကြီးမဲကြီးအဖြစ်ကသာပို့လို့ပြည်ပြန်လာတော့သည်ပဲဒီပေနဲ့မမေကငိမ့်ကိုဒီအတွက်ခရုဏာတက်ခါပုံမချစ်ခင်ပုံပြတော့ပုံမချစ်ခင်ပုံပြတော့ခါငိမ့်ဘဝကိုငိမ့်မယုံမရဲလေးချိန်နဲ့စပြူလာခဲ့သည်ငိမ့်နေရာကိုငိမ့်နားလေလာခဲ့လေသည်မိမေတို့နဲ့အတူရောရောင်လို့ဖိတ်ကြားခံရသည့်ဘုန်းတော်ငယ်ကူရမြင့်ရှင်ပြုနာသမင်္ဂလာပွဲများပန်းကံရမြင့်လက်ထမင်္ဂလာပွဲများကိုယဉ်ကျေးစွာငင်းပယ်တက်လာလေသည်ငိမ့်ဤကိုကိုများနှင့်မူရာတို့မောင်လေးတို့ဤရှင်ပြုပွဲကိုမူဘိုးဘွားတို့ဤလက်ပန်းမျိုးတွင်ပြုလုပ်ခဲ့သည်မို့ကြော်စရာကောင်းသည့်တော်လူလေးဖြစ်လေသည်ဘိုးဘွားတို့ဤအနေနဲ့ရရမှာအနံပြရောက်ရှိနေသောသားသမီး9ယောက်ကသူသည်ရောက်ရှိလာလို့အလူပွဲမဆမီကပင်ခမရေချောင်းစီအောင်တယုံယုံချက်ပြုတ်ကြရလေငိမ့်တို့ညီမဖော်တစုမှာခြံဝင်းတွေကမကြည့်ပင်ရိတ်အောင်မှာဇဝဲဝိုင်းကြီးတွေခင်းလျက်ခင်းရံတွေကိုလီးတန်ထူထောင်ပေးချရလေသည်အလုံးလုံးနေသောဒီမာတဲ့တွင်မူရာကယောက်ချက်သာကောင်းနေတတ်လေသည်ဒီဘိုးကြောင့်ဝင်မို့စိတ်မဝင်စားသောမူရာကိုငိမ့်တို့ကလည်းခွင့်လွှတ်ထားကြရပြီငိမ့်တို့ချက်ပြုတ်ကုခတ်ပြီးလင်တော့သမင်ဝိုင်းများကိုတဝိုင်းပြီးတဝိုင်းသေသက်ကွက်စီအောင်မူရာကခင်းကျင်းပြင်ဆင်ပေးတတ်လေသည်တန်ငါစင်အောက်နေရာကတက်လာသောဦးကြီးဦးလေးဘဘတို့ဝိုင်းမှာစပလုံးလေးများအမုံမွားလေးများကိုကောက်ပေးတတ်သည်အနာကဂျင်ရက်လို့ပေးတတ်လေသည်ငိမ့်ကမူဒီအချိန်ဆိုတမနခင်းလုံးမယုံနဲ့တက်တော်နဲ့မွန်လာခဲ့သမျှရေတွင်မှရေတဆက်ဆက်ငင်လို့ရေချိုးနေခဲ့ပြီတနခါကြီးအကွက်ကြားနေပြီငိမ့်စားပြီးတောက်ပြီးပကံများကိုသိမ့်စီဖို့ထွက်လာတော့ဦးလေးငယ်ကငိမ့်တို့ကတော့ဟေးတနခါအဖွေးသားနဲ့ကြည်တံမှန်ကြိုက်ဆိုတဲ့အတိုင်းပဲမူရဆိုငိမ့်နဲ့ရွယ်သူပဲလှုပ်တက်စီစဉ်ထားလိုက်တာအင်္ဂလိပ်ဆိုတာအဲ့ဒီလိုလဲမိဘကြောင့်လုံအောင်မကွာဟုဒေဂါမောကဆိုလေသည်အလူပွဲလာကူကြသည်လူသူများအကြားမှာဦးလေးငယ်အတန်ဝဝကြီးကတွန့်သွားခဲ့သည်ငိမ့်မှာအင်းဘေးရေကပြင်းတို့ဘဲချေလန်းတွင်နဲ့ရောက်ခဲ့သည်တော့မသိမူရကိုတော့လန့်ကျင်မိခဲ့သေးစဉ်မူရစိတ်ယွန့်စွာပြုံးနေလိုက်သည်ကသူမအလှလေးတွေဝင်ပါလိုပါပဲလေလူပွဲလာပြည့်တတ်နဲ့ပူပူဦးကြီးဦးလေးတို့ကလည်းငိမ့်ကိုလန့်ကြည့်နေကြသည်ကဦးလေးငယ်နဲ့တသဘောတည်းမှုလေလားငိမ့်ဤအကြည်တန်သောရုပ်ရည်ကငိမ့်ကိုမကောင်းမြင်မှုလွယ်စေသည်ပဲထင်ပါရဲ့လပတဲ့ရုပ်ဆင်းလေးမှလည်းကဲ့ရဲ့ပြစ်တင်စရာအခုခုရှိနိုင်တယ်လို့မတွေးရအတွေးလိုကြဘူးပေါ့ငိမ့်ဒီပကံများကိုချက်ပြီးတစ်ချက်ဆင်းရင်ကငိမ့်ဤစိတ်မာရွတ်သည်ကျေပြန့်ခဲ့လေသည်ငိမ့်နေရာကိုငိမ့်ပို့လို့နားလေလာခဲ့သည်ဧည့်သည်ဆုံးတဦးရောက်လို့ငိမ့်တို့မောင်နှမများကိုမိတ်ဆက်ပေးဖို့မမကြီးမမလေးတို့ကိုအစားသာခေါ်ကချုံညိုချုံညာအထိလိုက်ရှာပွေစဉ်ငိမ့်ကအခန်းထဲမှာတိတ်ဆိတ်စွာစာဖတ်နေမိသည်
မိမိကငိမ့်ခန်းထဲသို့ရုတ်တရက်ဝင်လာကငိမ့်ဘာဖြစ်နေသလဲနေကောင်းရဲ့လားသမီးဟုဆိုရင်မကင်းမေးလင်ငိမ့်ကပြုံးလျက်ဖြင့်ငိမ့်ဘာမှဖြစ်ပါဘူးမမေးဟုပြည်ငင်ငိမ့်ပြောနိုင်လေသည်ငိမ့်ကိုဧည့်သည်တွေကမေးနေတယ်ဟုမိမိကငြင်းသာပြောလင်ငိမ့်သွားလိုက်မယ်လေမိမိကိုမခက်ခဲစေပဲငိမ့်လိုက်ရောလေသည်ဟင်သူကလေးကတော့ရုတ်တမျိုးတော့ကြီးတော်နဲ့လည်းမတူဘူးဧည့်သည်ကအံ့အားတင်ရင်းကိုမထိန်နိုင်ပဲပြောလိုက်သည့်အခါရှင်내ကစစ်စစ်နာကျင်သူကိုဖုံးကွယ်ဖို့ပြုံးလျက်ဖြင့်ငိမ့်မျက်လွာဖြည်းဖြည်းချလိုက်သည်ကိုကြီးကိုလေးတို့ကမူတကယ်ချင်းတွေလာလင်ငိမ့်ကိုဒုက္ခခံလို့မရှာဖွေတတ်ကြပြီမိမအငယ်ဆုံးလေးရှိသေးတယ်သူကတော့စာပဲဖတ်နေတာသူ့ကိုစာကြည့်ခန်းထဲကကိုဆွဲထုတ်လို့မရဘူးဟုကိုလေးပြောနေတဲ့ကိုငိမ့်စာပဲခန်းထဲမှာကြားရလိမ့်သည်ဧည့်သည်များကလည်းစာကြည့်ခန်းထဲကမခွာပဲစာပဲဖတ်နေသည့်ကောင်မလေးကိုဆွဲထုတ်ဖို့စိတ်မဝင်စားကြပြီသူတို့နဲ့ဝိုင်းဖွဲ့စကားပြောနေသည့်မမကြီးမမလေးပြီးတော့မူယာတို့တစ်ခါတည်းရောက်နေလင်မူယာဖြူပြသူစားတို့ကသူလူချာချာချော်မော်လှပကြလိမ့်သည်ငိမ့်တို့ညီမတို့တွေအပြင်ထွက်လင်ငေးမောမဆုံးကြရပြီဘလာလဲစင်ကရွယ်သူချင်းလဲမတိမ်မရင်မို့တင့်တယ်လှပလိမ့်သည်ငိမ့်ကရွယ်သူဖြစ်သောမူယာနဲ့ကိုတွဲပြစ်သည်အမကြီးမမလေးတို့နဲ့ကအသက်ချင်းကွာခြားကညစွာအတွဲပြစ်လာပြီရုပ်ရှင်ကြည့်ပြနေဖြစ်ဖြစ်မူယာတို့ညီအမတို့တွေနဲ့ငိမ့်ကြည့်ပြစ်သည်ရုပ်ရှင်ရောမောင်နဲ့ရောက်လင်ငိမ့်သည်ပွက်ပွက်ကလေးသာလင်းနေသည့်အိတ်ကားပေါ်တွင်အနှင်းမျောကြီးနှမျောကအားလုံးကိုမှတ်မရအောင်ခံစားရလိမ့်သည်ငိမ့်ကရုပ်ရှင်တွင်နှမျောနေစေငိမ့်တစ်ဖက်ဘေးကအမတူစာကငိမ့်မူယာနဲ့နေရာချင်းလဲပြလိုက်ပါကွယ်ဟုတူတူလေးကပြောလာသည်မူယာကအမတူစာရဲ့အချားဘေးတစ်ဖက်ကအစုံကုန်တွင်ရှိနေခဲ့သည်ငိမ့်သည်ရုပ်ရှင်နှင့်စီးဝင်နေသည့်အာယုံမှလုံနိုးခံရလို့အိမ်နိုးစားလို့ညောင်ချချဖြင့်လဲလေဟုပြောကနေရာမှထမိသည်ငိမ့်နေရာသို့အမတူစာကတိုးရွှေ့ထိုင်လိုက်သည်အမတူစာနေရာကိုမူယာကဝင်ထိုင်သည်မူယာနေရာကိုငိမ့်ငိမ့်တို့မင်းကလေးတစ်စုရဲ့ဆွန်ကုန်နောက်ခုံများမှရေတံတက်တက်မြကြားလိုက်ရလိမ့်သည်ငိမ့်သည်ရောင်းဝါးဝါဖြစ်နေစေမူယာကတီတိုးပြပြလိမ့်သည်ကျေးဇူးပဲငိမ့်ဟိုဘက်ခုံလူကတိတ်ဆိုးတာပဲမူယာကိုအတင်းကပ်စကားပြောနေတာငိမ့်ရုပ်ရှင်အာယုံတွင်မူဝေနေခြင်းမှပြေပြောက်ခါခုမှပဲအလုံးကိုနားလေလာရလိမ့်သည်ဒါကြောင့်မို့ငိမ့်နဲ့နေရာချင်းလဲလဲတာလားဝန်내စိတ်ဖြင့်တုံရင်ချင်လာတော့တန်ကိုထိန်းကနေမိလိမ့်သည်ရုပ်ရှင်နဲ့ပြန်လဲဝင်စားနေရင်ကဘူရကအပွင့်တပွင့်ဖြေလိမ့်သည်ငိမ့်ကမူရုပ်ရှင်ထဲမှာပြန်လဲနေမျောလို့မရတော့ပြီလှုပ်ရှားနေသည့်အရေးများပုံဝါလို့လာလိမ့်သည်သူအိုင်လာတော့မျက်ရည်တို့ကငိမ့်ဤမျက်တောင်ပါပါတွင်ကြာရှည်စွာတွယ်ညိမနေနိုင်ပဲတွယ်တွယ်စီစဉ်ကြလိမ့်သည်ငိမ့်ဟာရုပ်ရည်မလှပတာမို့ငိမ့်ကိုငိမ့်တန်ဖိုးမထားရတော့ဘူးလားပြိုရွယ်ချင်းတူတူဖြစ်တဲ့ငိမ့်အတွက်လဲစဉ်းစားပေးဖို့အမေလေးရောပြင်ပါဘူးငိမ့်သည်အမောင်ကိုအကာအကွယ်ပြုလျက်မျက်ရည်ကြာမီရလိမ့်သည်ရုပ်ရှင်ပြီးတော့အခါအလွမ်းကားမှာမျက်ရည်စဝေသောမူယာတို့နဲ့ငိမ့်များစွာအခြားနာလာပြီငိမ့်ကကိုလို့ပြင်းနေနိုင်သေးသည်ထင်လေတို့ဘာထဲမှာညနေချင်းဆိုင်ထိုင်ကြစဉ်ငိမ့်ကိုရောသူစကားပြောသေးလားဟင်းဘာမှမပြောပါဘူးငိမ့်သူ့ကိုသတိတောင်မထားမိဘူးမူယာအမေကိုငိမ့်ဖြေလိမ့်မည်ကမောင်းသူနေရာကအမတူစားကအေးကွယ်မူရမှာငိုတော့မလို့ဖြစ်နေလို့ငိမ့်နဲ့နေရာလဲခံလိုက်ရတာငိမ့်နဲ့ကြတော့လဲငိမ့်သားပဲဟုရေမောမောပြောလိမ့်သည်မူရကတော့ငိမ့်ကိုလုံးစနစ်နဲ့လေးကြည့်လေသည်ငိမ့်သည်လိုက်ရေမောလျက်ငိမ့်
မင်းကိုကြောက်သွားတယ်လို့ထင်ပါရဲ့ဟုခံစားမှုမရှိပဲပိုလို့စီပင်စွာရေမောချရအောင်ပြောလိုက်နိုင်သေးလေသည်ရေမောတံများတွင်မူရရေတံလေးကအကျယ်ဆုံးပေမဲ့ပါရလေသည်နောက်တွင်တော့ရုပ်ရှင်ကြည့်ကြလင်ရုပ်ရှင်ထဲသို့နောက်ဆုံးမှငြိမ်လိုက်ဝင်သည်ခြေကမိန်းကလေးများဝင်ထိုင်သွားပြီးမထိုင်လိုပဲကြံသည့်ခုံတွင်မှထိုင်သည်ဒုနေရာကအစွန်ကုန်မြဲဖြစ်တတ်လေသည်။အင်းအစုံကောင်မှထိုင်စီကိုအမကြီးကပင်အခါတည်းရန်လဲမထိုင်မှုပဲ။သူကြတော့တိတ်ဆိတ်သောငင်းကိုတစ်ဖက်ခုံမှမြို့သားတဦးသည်အခါတည်းရန်ဆူဆူဆန်းဆန်းကြည့်တတ်သည်။ငင်းထံမှသူ့အကြည့်ကိုတည်တည်ရဲ့ရောင်လေးမြညာတော့ခါပိတ်ကားသို့ပြန်လဲမျက်နှာမူသွားတော့သည်။လင်းရောင်များသောခန်းပေါ်လာစဉ်ငင်းရုပ်ရည်ကိုငင်းတွေ့သွားလို့လဲဖြစ်နိုင်သည်ပင်ငင်းသည်စိတ်မနာကျင်မဲ့လွယ်ကူစွာတွေးနိုင်လာသည်ငင်းဘဝတွင်ငင်းရုပ်ရည်မလှပသောကြောင့်ချို့တည်တည်သောလွယ်သူယောက်ျားလေးများကလောင်ပြောင်နာတွင်လူချင်းတူပေမဲ့ခွင့်ရေးချင်းတူအောင်မရခဲ့နိုင်တာတွင်နောက်ဆုံးငင်းတက္ကသိုလ်ရောက်လာတော့မူရကငင်းနဲ့သာမခွဲပဲတရွဲတွဲလာတွဲထတာတွေကငင်းကိုမခံစားမိစေတော့ပြီ။ငင်းကဲ့သို့အယုတ်ဆိုးသူတွေလည်းဒီလိုပဲခံစားကြော်လွန်ပူခဲ့ကြမှာပါဟုခုနာကျင်မှုကိုတတ်တာစေအောင်တွေးတတ်လာလေသည်။ငင်းကိုယ်တိုင်လည်းရိတ်စားမိကလေးရဲ့ငင်းနဲ့တွဲတော့မူရကကိုပေါ်လွင်နာပေါ်ဟုငင်းနောက်ကွယ်မှာမူရတီတို့ပြောတံကိုအထီးကိုက်ပဲသိစိတ်နေလိုက်သည်။မူရထမမှလာလို့ဥညွတ်ကြတော့ချစ်သူရဲကောင်းများကိုသာရေတွက်၍နေလိုက်သည်လာပါကအသေးနှလုံးကိုဝေကူစွာပဲအနံ့ယူနိုင်လေသည်အလာရဲ့ကြေကျွန်ဖြစ်ဖို့မွတ်သိပ်လိုလားသူတွေညပြလာတာငင်းမှန်အောင်မိတော့ပြီမူရတို့ပေးစာများမှမူရလှလို့ချစ်မိတာမဟုတ်ပါဘူးအလာကြောင့်မူရကိုစိတ်ဝင်စားမိတာမဟုတ်ပါဘူးဟုအသေးအတန်ညင်ထားသောစာပိုင်များကိုအရင်သာငိမ့်ပြုံးကျင်မိလေသည်အလှကိုမြင်လင်လွယ်တကူဝစ်စင်းမိခဲ့ပြီးဝန်ခံဖို့မူအားကြောင့်များဝင်လေကြတာပါလေဒီတစ်ခုကလူတွေရဲ့အောင်မြင်ဆုံးသောအဆောင်မှုတစ်ရက်ပဲဖြစ်မည်ထင်သည်ငိမ့်ကိုဆရာမကမာထန်စွာပြောပြီးဦးလေးလုပ်သူကအညမတာရေပွဲဖွဲ့ခဲ့သည်အဲဆုံးသောဝိုင်းကိုငိမ့်ထွက်လာအောင်ဘယ်သူကမှအကျိုးစားတတ်ပေ။ငင်းရုပ်ရည်ကအကြီးတန်သည်ပဲ။ညနာမြင်ကမချစ်ခင်မတဲကတော့ငင်းဘက်ကဘယ်လိုစဉ်းစားဖြစ်ပါတော့မလဲ။ငင်းတွင်တစ်ဖက်လူရင်ထဲကိုလိုက်လဲကရုဏာသက်စေမိအလာမျိုးမှရှိခဲ့ပေပဲ။ငင်းသည်ငင်းတွေ့ရသမျှကြုံရသမျှကိုငင်းဘဝနဲ့စီလျော်အောင်ကြိုးစားလို့နေနေစေတနေ့ဝယ်အမျော်လင်ပဲမူရမိတ်ဆွေကိုကျော်ဦးကငိမ့်တို့ချက်ခွန့်ပန်ခဲ့လေသည်ကိုကျော်ဦးကငိမ့်တို့နဲ့တက်ကတူချင်းမတူပေမူရဤတေချာစွာစစ်စစ်တွေ့တော်မိတ်ဆွေများတွင်ကိုကျော်ဦးပါဝင်သည်ဆိုတော့သူကရီမွန်လျက်ယောက်ျားပီတာစွာချော်မောလေသည်ငိမ့်ဟာလောက်တောင်အေးဆေးငြိမ်သက်နိုင်တာကျွန်တော်အံ့ဩတာပဲဗျတွေ့စားကသူပြောဘူးလေသည်ငင်းဤအေးစေးတည်ငြိမ်ခြင်းတွင်သူစိတ်ဝင်စားမိပါသည်ဟုသူကဆိုသည်သူဤညတာတိမ်မွေသောချင်ကပ်မှုတွင်ငင်းစိမ်များသဇတသလှုပ်ရှားလာမိစေရုတ်တရက်လိုငင်းအိမ်မမတန်နိုးခဲ့ရသည်အယုတ်ဆိုးတဲ့သူများလှတဲ့သူနဲ့မှဥစားဆုံတတ်တယ်ဆိုတာဒါမျိုးပဲထင်တော့ငင်းမူရဤကာယသောခြေတံလေးကိုကြားရလေသည်ငင်းဤရေမယာစိတ်တွင်ဆုံးဖြတ်ချက်ယုတ်ချီချမိသည်အယုတ်ဆိုးသည့်အဖြစ်အတွက်ငင်းကိုဒီများနှိပ်ဆက်ရလေသလားဟုကံကြမ္မာကိုမေးလိုရင်းကိုကျော်ဦးတို့အဖြစ်လျှင်မြန်စွာပေးမိလေသည်ငင်းမျောလင့်ထားသူဟာကိုကျော်ဦးလိုလူမျိုးမဟုတ်ပါဘူးဟုဝင်လင်းစွာပဲငင်းရဲ့သူ့အတွက်ဇောင်းနေသောပြန်စာကိုရေးမိလေသည်မောင်နှင်မူငိမ့်တတိယနှစ်တွင်ဆုံတွေ့ခဲ့သည်
ဟောင်းကငိမ့်တော့နှစ်အတွက်လူတက်မန္တလေးတက္ကသိုလ်ကကြောင်းလာသူနှစ်ဆက်ကလေးကငောင်ရောက်သည်ဆိုခဲ့ပေမဲ့ငိမ့်အတွက်မူပထမဆုံးစတွေ့သည့်နေ့မတိုင်မီကမတွေ့ခဲ့ဘူးပဲတော်ညာတင်မုံမှာသတင်းတို့တစ်ခုခုရှိလေမလားဟုဖတ်နေကြငိမ့်သည်တင်မုံရှိသူခင်းငင်းညင်သာစွာရက်မိလေသည်ငိမ့်ထက်အရင်ဦးစွာတောင်းသားတဦးကရှိနေခဲ့သည်ငိမ့်ခြေတံကိုကြားလင်ငိမ့်ကိုလက်ကြည့်နေပြီဆို၍ငိမ့်ကခြေတံညင်သာစွာဖြင့်တင်မုံကိုအသာကဲကြည့်ဖို့ကြံသည်ငိမ့်ကိုကြောက်ခိုင်းထားသူကငိမ့်ရောက်လာသည်ကိုမသိပေ။အောင်နေချောင်းဖြင့်တင်မုံပေါ်မှာအလုံများနေသည်။ဘာအတွက်ကထာမန်းမမမီတော့သောအမည်စင်းရှည်ကြီးကတင်မုံပေါ်မှာရှိလေသည်။ချို့မင်္ဂလိနာမည်ရဲ့ဘေးမှာမှတ်ချက်မျိုးစုံနေနေ။စာသားချို့ကကြိုင်းလေသည်။သူကထိုစာသားဟူသည်များကိုအောင်နေမင်းနှက်ဖြင့်ချက်ဖြက်ပြစ်နေလေသည်။ငိမ့်သည်သူ့အပြုမူကြောင့်ကျင်းထဲတွင်လိုက်ပို့သွားရင်သူဤပြည်ရသောသပင်ဖီးပုံအရက်ပြက်ပြက်အသားလက်လက်တရက်စွာဝတ်ဆင်ထားသောတိုက်ပုံအင်းကြီးတခိုင်ပစိုးတို့ကိုငေးမောသတိပြုမိရင်ဒီပုံစံနဲ့လိုက်ဖက်မိရုပ်ရည်ကိုပြင်းမြင်ပြီးလေသည်မျက်ခုံးထူထူမျက်လုံးတောက်တောက်ရေပြုံးနေသောနှခမ်းများရင်မွန်သောမျက်နှာနဲ့အလကုံမျက်နှိုးသည့်အရေးအယောင်များငိမ့်ခင်းညင်းစွာလက်ထွက်ခဲ့မိသည်ရုတ်တရက်ငိမ့်ကလေးတစ်လုံးကိုငင်းလိုက်မိခါငိမ့်ဖနမအတန်ထွက်သွားခဲ့လေသည်သူကဖြက်ခနဲလှဲ့ကြည့်သည်ငိမ့်ရင်နဲ့ဟိုအေးသွားမိလေ၏သူကငိမ့်တို့ပြုံးကဘာတွေလျှောက်ရေးထားမှမသိဘူးဗျာနောက်တာဆိုပေမဲ့သူများကိုနစ်နာစေတော့လေမကောင်းပါဘူးဟုအေးစေးစွာပြောလေသည်ငိမ့်သည်ပေါ်ပေါ်စကူပေါ်ပေါက်လာသောတတိလူဖြင့်သူ့ကိုပြန်လဲပြုံးရင်ဟုတ်တယ်ငိမ့်လဲသဘောမချမိပေမဲ့အခါမှဒီလိုဖြတ်ပြဖို့ညံမရခဲ့ဘူးဟုဆိုမိလေသည်ငိမ့်လိုပင်ရုပ်ဆိုးရှာသောသူကဩငိမ့်နေလားဟုစကားဆိုလေသည်သမီးချမ်းမြေကိုမွေးတော့သမီးသည်ဒီတရဲလေးဘဝမှာခြေကလေးလက်ကလေးကုလူခွေးဖြင့်ကံကြောက်ကစားကအာလုံကလေးငယ်တွေလိုပင်သစ္စွယ်ဖြစ်လေသည်။သမီးဆိုပြန်တော့ငိမ့်သည်ငိမ့်တသက်နာကြီးလာခဲ့မိသောအလှပများကိုပင်ပြန်လဲကိုယ်ွယ်လာခြင်းမိကသမီးသည်သူကလေး၏ဒေါ်လေးတွေနှင့်ဖွားတွေနှင့်သာတွတ်တူပါစေတော့ဟုကြိတ်၍ဆုတောင်းမိလေသည်။သမီးရုပ်ရည်လေးပြပြင်လာကမတ်ဆနိုင်လာသောအခါတွင်မူသမီးသည်ငိမ့်နဲ့၎င်းမောင်နဲ့၎င်းတနေရာစီတူလေသည်မောင်ကပင်ငိမ့်ရေအမေထက်မွေးလုံးမှဖြစ်ပါတော့မလားအောင်တော့ရောက်မှဘွယ်မရလိုက်ပဲရှိအောင်မယ်ဟုကျေစရာပြီးတော့ဆိုလေသည်ငိမ့်ကလေအမီးပဲလိုချင်တယ်အမီးကိုအဖို့ရစေချင်တယ်လေငိမ့်ကဂျေမောနေတော့လဲနာကျင်သောစိတ်ဝေဒနာဖြင့်ခေါင်းမှစွာပြောမိလေသည်ငိမ့်နဲ့တူလာတော့အမီးကိုကြည်ရင်အလားပါဆိုတာမမောစရာမဟုတ်ပါဘူးသမီးရဲ့လူတွေရဲ့စိတ်ဟာအလားရဲ့လွမ်းမိုးချေလည်မှုကြောင့်ဝေဒနာရတယ်မတရားတဲ့စိတ်တွေရုဏကင်းတဲ့စိတ်တွေလောဘယမက်တွေဝင်လာရတယ်အလားရဲ့ကြေကျွန်းတွေပေါ်ပေါက်လာကြလို့အလားပိုင်ဆိုင်သူတွေမှလည်းအရှင်သခင်စိတ်တွေဝင်လာတော့တယ်အလားကိုယာစတရဖူလို့အာကိုပြီးသုံးမိုးခြင်းသူတွေရဲ့စိတ်ကအမလှနိုင်တော့မလဲကွယ်။သမီးတိတရာသည့်အခါမှာငိမ့်ကပြောပြခြင်းလေးသည်။သမီးကိုအရေးကြည့်လျက်ငိမ့်ငယ်ကလိုတယောက်တည်းအိတ်စိတ်ငေးတွေ့မနေရအောင်သမီးဝါသနာပါသည့်အကြီးပညာကိုငိမ့်အားပေးလေသည်။သမီးကအခန်းထဲမှာပုံဆွဲဆက်ကူတွေပြန့်ကျဲနေအောင်ပုံဆွဲတတ်လေသည်။ပုံဆွဲရင်းကသူကလေးဆွဲနေသည့်အကြောင်းအရာကိုပါဇက်ကလေးတွဲစွာပြောနေတယ်လေသည်ကုစီကလေးအမိမှဖဲကြိုးလေးချီထားတယ်လေမြန်ကြီးဖိုက်ပူပူအပြစ်ကင်းစင်သောသမီးကိုငေးကြည့်လျက်ဒီနေ့မှသမီးကိုအယုတ်ဆိုးသလောက်ဆိုးတယ်ဟုဇုံတယောက်ကပြောလိုက်မိအရေးမှကာဝယ်ဖို့မိမတက်နိုင်မီကို
ဝမ်းနဲ့နေမိလေသည်ဒီမှာမမေပုံမမေကဈေးချောင်းဆွဲလို့ပါလားသမီးဆွဲတာမမေနဲ့တူတယ်တွေ့လာရင်ပြတ်ရအောင်တော့ရင်သည်သမီးနဲ့ပတ်သက်လင်မမေတစေဘီယူတစိုက်ရှိလေသည်မမေပုံဟုစာတန်းရေးထားသောငိမ့်ပုံတွင်ပေါင်းမှပန်ထားသောပန်းပွင့်ကြီးကစရုံးထက်ကြီးနေသည်ဆွဲခြင်းတောင်းကပကုံးထက်တွင်ချိတ်နေကရေစရာကောင်းလာလေသည်သို့သောသမီးဆွဲသည်ငိမ့်ဤမျက်ရည်မပါသောမျက်လုံးချင်းများကမူပေါ်လွင်လာလေသည်ငိမ့်တို့သမီးဆွဲသောပုံများကိုကြည့်ကရေမောကြသည်ဘာပဲဖြစ်ဖြစ်ငိမ့်သမီးကငိမ့်ထက်တော့တန်ကောင်းနေသည်သမီးသည်သူကလေးနှင့်ရုပ်ရည်မချသောမိသားစုတွင်ကြည်ပြန်လာခဲ့ရသည်မဟုတ်လားကြည်မဲမိသားစုရဲ့ကြည်မဲလေးတစ်ကောင်ပေါ့သမီးပုံဆွဲပြီးအမိမပေးတတ်လင်ငိမ့်နဲ့မောင်ကကူရွေးပေးရင်ပျော်ကြရသည်အမိကိုရှာမပေးပဲဒီကောင်မလေးကဘာဝင်စလင်းနဲ့သမီးလားအမိကပန်းညံထဲမှာရက်နေတာပေါ့အမိဘေကကူစီလေးတစ်ကောင်နဲ့သမီးဘယ်လိုနာမည်ပေးချင်လဲစဉ်းစားပါဦးမောင်ကစိတ်ရှိလက်ရှိပြောပြလေသည်သမီးသည်ရလုံးလေးဆိုင်ကစဉ်းစားနေရကသမီးနဲ့ကုစီရဲ့ပန်းချံဝန်တာအာရခုံပေါက်ခါသူရှာတွေ့သည့်အမိကိုအဖွာဖွာရေရွတ်နေတယ်လေသည်ကောင်းတယ်ဟေ့အဲ့ဒီနာမည်တိတ်ကောင်းတာပဲကဲမိဘသားရေအောင်ကသမီးကိုချက်ငါပကြီးပြိုင်ပွဲဝင်နိုင်ဖို့လေ့ကျင့်ပေးရမယ်ဟုအတတရောပြောနေစေငိမ့်သည်သမီးဤတောက်ပါသောအယောင်များရွေးချယ်ပုံအင်ကြီးပုံစံနှစ်သက်ပုံဝိလက်ဆောင်ရသည့်သပင်ကောက်ကောက်နှကန်းခွင်းခွင်းနှင့်ကပလီမရုပ်ကိုကြောင်ထိုးထားတဲ့သူများကိုတွေးမိလျက်သမီးအတွက်စိုးရိမ်လာမိရလေသည်သမီးသည်ငိမ့်လိုကိုဘွားကိုနားမလဲလေပဲအလှပတော်မှနှင်မျောမှပူပန်လာမိရလေသည်နောက်ဆုံးသမီးသည်ကိုကျော်ဦးလိုလူကိုငိမ့်ကဲ့သို့ညဆန်နိုင်အားချိပမြည်လားဟူသောအတွေးအထိမြော်ခေါ်တွေးကပူပန်နေမိတော့လေသည်သမီးသည်အလပဟူသည်မြတ်ကိုစိတ်ဝင်စားဖို့ငိမ့်ငယ်စဉ်ကထိ ंछ ုပ်ခဲ့တယ်လို့ထိ ंछ ုပ်သို့တဲ့နိုင်ခြင်းမရှိသည်ကတဇတ်တဇခင်ရှားလို့လာလေသည်သမီးကလှမကြိုက်မှာသမီးရဲ့လက်တုံးစကားပင်ဒီစကားလေးကိုတုံးလို့အစားစရာအင်းကြီးသတိဝဲခဲ့ဖို့မှားတတ်သောသမီးမမြင်အောင်မောင်ကအခုံးကျုံပြတတ်လေသည်သမီးအလှပဘက်ကိုစိတ်ပါမတော်အောင်ဟုအိမ်မသာကြံစားလျက်အဖြူရောင်အဝတ်ထည်များကိုကြီးဆင်တော့လေသမီးကကြီးမများပဲဝတ်ဆင်ချသည်အဖြူကလှတယ်ချမ်းပုံဆွဲဆာရွက်လေးတွေဆိုလေအဖြူရောင်ပဲအဖြူရောင်မော်ဆိုရင်ဘာအယောင်ပဲဆွဲဆွဲလှတယ်ဟုအလှစကားကိုမချမ်းမြေးကသူပြန်တော့အခါငိမ့်မှာဘဝင်မကြခြင်းမြတ်မိငိမ့်တယောက်ကတော့ခတ်နေပြီသမီးကြိုက်တဲ့အရာဝတ်ပါစေကလေးပဲမောင်ကဖြောင်းများလေသည်ငိမ့်သည်ကောင်းမှစွာပင်မောင်မသိပါဘူးငိမ့်ဘလို့ခံစားရတယ်လဲဆိုတာငိမ့်သိလို့သမီးကိုမခံစားစေချင်လို့ပါအလှပဆိုတာမတွေ့ညိလေအင်းငိမ့်လို့မဟုတ်လားဆိုခဲ့မိလေသမီးကတော့အယောင်လှလှရွေးလို့အကြီးပုံများရေးဆွဲမြဲပင်ချမ်းနဲ့အတူမို့တွားရသောခီးလန်းတွင်ငိမ့်မှာအလွန်ဆစ်ချစ်ထားယူရလေ။လက်နှစ်လျှောက်မှာချမ်းတစ်ယောက်ကငေးမောလာလို့မဆုံးတော့ပေ။နှုတ်မှာလည်းတွတ်တွတ်ပုံဆွဲလို့လာတတ်လေသည်။မမေအဲ့ဒီပန်းမဝဝါးတွေပွင့်နေတာတိတ်လာတာပဲနော်။အပင်ကတော့အစိမ်းရောင်ပေါ့။မျက်တွေကလည်းစိတ်နေတာပဲ။အဝါပွင့်တွင်ညခင်းပေါ်မှာကြွေကျနေကြတော့အစိမ်းမော်ကအဝါချမ်းကိုလက်ဆွဲလို့ငိမ့်တို့ပြေလုံးကျွတ်မြပွင့်နေတော့ဥပင်ကြီးအောက်မှဖြတ်တန်းလာလေသည်မိဘုံဝါလေးတွေထိတ်ဆွဲထားသလိုငုပွင့်ခိုင်လေးများကတလုတ်လုတ်တွဲတွဲရှိနေခဲ့သည်အကြံမိုးဆွတ်ဆွတ်ရွာပြီးစားတွင်စိမ့်လန်းလာတော့မျက်ပင်လေးများရံသည့်လမ်းမကျဲကြီးကမှိုင်းပြပြောင်းလဲ့နေလေသည်တပင်လုံးဝါဝန်းနေသောငုဝါပင်ကိုငိမ့်ပင်ငေမောကြည့်မိလေ
ရင်ရဲ့အကြည့်ကိုရုတ်သိမ်းမိတော့ခါမူပင်အောင်မလက်မကန့်ကမူဝါရောက်မင်္ဂလေးတူကိုမြင်မိလေ၏မင်္ဂလေးချောက်လန်းလာနေဟန်ကမူပွင့်ခိုင်လေးအတွေ့အတွေ့လှုပ်ရဲနေသလိုကနွယ်ကလေးရရှိလာသည်မျက်နှာလေးကလည်းမူပွင့်လေးလိုဝါဝင်းနုနယ်ကချော်မောလေသည်ငယ်ကြီးအကြည့်များကအကျင့်ပါနေကြတာလင်မြန်စွာလွဲဖယ်မိလေချန်ကတော့မင်းကလေးကိုလေပြန်အောင်တငေးတမောရှိနေရင်ဥမမကလည်းအဝဝက်ထားတယ်ဘန်းတွေကလည်းအဝါရောင်တော့ပြိတ်လာတာပဲတော့မမေးဟုငင်းကိုစိတ်ပါလက်ပါပြောလေသည်ချန်ဟာဘာဖြစ်လို့အလှကိုဒီမြတီးတရတလဲဟုငင်းရင်တွင်မောမိရင်ချန်ရေမငေးနဲ့လေအမြန်လျှောက်ဆန်းဟုသာငင်းဆိုမိမိလေအိမ်ပြန်ရောက်သည်နှင့်ချမ်းချမ်းမြင်တွင်အာရလေးမောက်လျက်အကြည်ရေးလေသည်ပွင့်ဝဝတွင်ပွင့်နေသောအပင်ကြီးအောင်မှာအဝါရောင်ဝတ်ဆက်ထားသောမိန်းကလေးတဦးချောက်လန်းနေသည့်ပုံဖြစ်လေ၏အပင်ကြီးအောင်မျက်စိမ့်သိမ့်ပေါ်မှလည်းအပွင့်ဝဝလေးများကိုချမ်းကချွေထားလေ၏အကြည်ကားလေးကိုချမ်းအမီပေးထားသည်ကချမ်းချစ်တဲ့မမချမ်းမှာငိမ့်နဲ့မတူတဲ့တွေးအမြင်တွေချိမနေသင့်ဘူးချမ်းလိုရုပ်ရည်မရှိတဲ့မိန်းကလေးတယောက်ဘဝမှာချီလျော်အောင်နေတတ်ဖို့ဆိုရင်ငိမ့်လိုခံစားမှုမဲခဲမှချစ်လိမ့်မယ်အလှကိုဒီမြတိတတ်ဖို့မကောင်းဘူးအလှကိုမမောတွယ်ညိခဲ့ရင်ဒီနေ့မှာချမ်းခံစားရလိမ့်မယ်ကွယ်ငိမ့်ကစိတ်အိုက်နေမိစေသမီးငယ်ကမူသူ့ကလေးဘဝကိုပျော်ရွှင်ပေါ်ပါစွာကုန်လွန်နေစေလေသည်ချမ်းမငငယ်စဉ်ကလိုတငယ်ချင်းမရှားပါလားပဲအမိတငယ်ချင်းတွေက၃ယောက်မမေရဲ့ဤဆွေရဲ့နှင်းပလဲရဲ့ကျော်နန္ဒရဲ့သူတို့၃ယောက်ကလေတမိနာမထိုင်ရင်လို့ခဏခဏရံဖြစ်တယ်တမိပုံဆွဲပေးတာကိုလည်းလူကြတယ်ဟုတမိကသူ့เจ้าကတငယ်ချင်းတွေအကြောင်းပြောပြလင်ငိတအံတော်နားထောင်နေရလေဘူရတို့လည်းလာကြလင်တမိသည်တဲတွေဖုတ်တွေလူလူဖြင့်ကစားနေရကအိမ်မော်တို့အပြေးတက်လာခဲ့တတ်သည်ရေချိုးကနဲ့ပြေးဝင်ကရေချိုးအဝတ်စားလဲပြီးမှဧကန်တို့ထွက်လာတတ်သည်ဘူရသမီးကြည်ပြားလေးကိုအနှမြကြငေးကြည့်နေတတ်သည်ကြည်ပြားလေးကဘူရနဲ့တူကကလေးပေမဲ့ချောမွေမှန်းတည်သာနေခဲ့ပြီသမီးသည်ငယ်စဉ်နှောင်းကလိုခြေကြမြဲစိတ်စိတ်မနေပဲကြည်ပြားလက်ကိုဆွဲကသူပုံဆွဲကန်းတဲ့သူပေါ်သွားတယ်လေချမ်းကငိမ့်တဲ့ပုံစံနဲ့ပဲတော့မူရကပြုံးလျက်ပြောလေနှကန်းထူတာတွေမေယိုကားတာတွေကဖေနဲ့တူတာလေးဟုငိမ့်ရယ်မောရင်ပြန်ပြောမိသည်မူရတို့တာမီကတော့ကြီးလာရင်ညီမဖြစ်မှာပဲမူရကလည်းနှုတ်တယ်ဟုခံစားထိခိုက်မိသည်ကိုဘုံကွယ်ဖို့စကားလှပအောင်ပြောရင်ငိမ့်ပြုံးမိပြန်လေဒီကကဲတာကြာမြင့်မိဖြစ်သောငင်းရင်တွင်မှသမီးအတွက်လှုပ်ရှားနေမိတော်လေသည်သမီးချမ်းတွင်ငိမ့်မနှစ်သက်နားမလည်နိုင်သောပြုတ်မှုကလေးများကိုတွေ့ရတတ်လေသည်သူပြုတ်မှုလေးများကချမ်း၏အလှပတ်ကိုညံ့နိုးလေသောအတွင်သဘောလေးကိုထင်သာမြင်သာစေသည်ဟုငိမ့်ထင်မိသည်အလှပတ်ဆိုတာညံ့နိုးကိုယ်ဝဲစရာမဟုတ်ပါဘူးဟုသမီးကိုပြောပြဖို့ငင်းကအချိန်ကိုစောင့်နေမိစေတွင်ပထမကျောင်းသူလေးချမ်းကအလှကိုကိုယ်ွယ်သူတယောက်များချင့်နှဲ့နေပြီလားတမတော်နေ့တမတော်သားတို့ဤစစ်ကြောင်းချီတက်ပွဲအနက်ခင်းကလည်းချမ်းဤထူကြသောအပြုမှုကိုငင်းသတိထားမိရပြန်လေ၏ငင်းတို့နေရာယူထားသောဥဝိစာရလန်ဒဂုံစာရိုက်ရှေ့တွင်ကကြိုးစုံမြင့်ကလေးပြိတ္တတွေဖြင့်စီပင်နေခဲ့သည်ဒီပြနဲ့ချမ်းလဲစပယ်ကုံလေးများကင်ထားလို့ပါဝင်ခဲ့လေသည်စစ်ကြောင်းချီတက်လာသောချမ်းကအချိန်မျှသာပဲဆက်လျက်သူ့ပန်းကုံဟူသည်များကိုကြည်ပြတို့ပေးလို့ပန်းဆက်စေလေသည်ချမ်း၏အပြုမှုကိုငိတ်မျက်မှောင်ကျုံလို့လန့်ကျင်နေမိတော့သည်လာပါသောကြည်ပြရဲ့အလိုဆန္ဒဟူသည်များကိုချမ်းကဖြည့်ဆည်းလို့ပေးခြင်းနေလေသည့်သဘောများလေလား
တရေပြအခမ်းအနားပြီးဆုံးသွားတော့အစဉ်အသွေးအယောင်အမျိုးမျိုးတို့ဝတ်ဆင်လျက်ဥဝိစာရလမ်းအပြည့်အပြည့်အနှံ့လျှောက်သွားနေကြသောလူတွေကိုငေးမောလာသောချမ်းကိုငင်းကအမှတ်မထင်လို့တမိကပန်းတွေကိုကြည်ပြကိုဘာဖြစ်လို့ပြေးလိုက်တာလဲပန်းသွားဆန်မှာတမိကြောက်နေလို့လားဟုမေးမိလေအင်းချမ်းကငင်းလက်ကိုဆုပ်ထားသည့်သူ့လက်ကလေးကိုတွေ့ရရင်ငင်းကိုမော့လို့ကြည့်သည်ပြစနိုးခေါင်းလေးငယ်ထားရင်ကဖြေလေသည်ချမ်းကြောက်လို့မဟုတ်ပါဘူးမမေရဲ့ကြည်ပြကလှတယ်လေသူ့ပန်းပေးရင်ရတဲ့ဥဥတွေကဝမ်းသာမှာပေါ့ငင်းရတယ်လှတယ်ဒါနဲ့ဝမ်းသာရပြန်ရောချမ်းရဲ့ကလေးတန်ဆာဆာလေးကပြည်သားသားထွက်ပေါ်လာတာမို့ရှင်းနောက်ဝဲရကလူတွေကချမ်းကိုယုံကြည်ကြလေသည်အတန်ထွက်လို့တို့တို့ရေမောတံများကိုပင်ကြားလိုက်ရလေသည်ငင်းကလူအများကချမ်းကိုသဘောကျသလိုလန့်ကြည့်ကြတော့ကျင်းနူးကျင်းနှံ့မိတော့လဲဖဲ့အိုးဟုချက်အန်းအဖြင့်ချမ်းကိုဟန်တာမိစေမိမရောဝမ်းမတာဘူးလားယင်ချမ်းကငင်းကိုမော်ကြည့်လို့မေးလေသည်ငင်းဖြေစကားမဆိုနိုင်ပဲတွေ့သွားမိရလေငင်းဘဝတွင်အလှကိုမြင်လို့ဝမ်းနဲ့နာကြီးစိတ်တွေလက်၍တက်လာတတ်သည်ကိုပဲမှတ်မိလေအလှကိုမြင်လို့ငင်းပြည်ပြန်စွာဝမ်းမမြောက်ခဲ့ဘူးလေဝမ်းမမြောက်မေးယုံမကအလှကိုမြင်သိလျက်ခံစားခြင်းနဲ့ဘဝခြင်းတို့ကိုလည်းရောရောအထွေထွေပြင်းမြန်လျက်အလှဆန့်ကျင်သူတဦးပင်ပြင်းမှန်မသိပြက်လာနေခဲ့သည်အလှကိုဆန့်ကျင်နေသောငင်းကိုအလှအပကိုခံစားတတ်သူချမ်းကအလှဆိုသည့်အရာကိုချာဖွေပြတာပေးခဲ့ပြီလားရုပ်ဆိုးလာသည်ကိုနားလေလက်ခံထက်ယုံမကပဲလှပချောမွေသူကိုလည်းစာနာရသေးသည်ချမ်းဤရင်ထဲကအလှဆုံးတရားလေးခိုင်မြဲနေစေဖို့သာငိမ့်မှာတာဝန်ရှိမည်ဟုထင်မိလေ။ချမ်းဤသူစင်သောစိတ်ကလေးအယောင်ပြောင်းမသွားဖို့သာငိမ့်ကပဲ့ကိုင်းဒီမှသွားရလိမ့်မည်ပဲ။ငိမ့်အတွေ့ထဲမှာသမီးကိုအစဉ်ဆုံးမနေခဲ့မိသောအလှဆိုတာကိုးဝယ်စရာမဟုတ်ပါဘူးကွယ်။အစချီသောစကားများကိုတော့ငိမ့်မေထားခဲ့သင့်ပြီပဲထင်လေသည်။ငိမ့်သည်သမီးကိုငုံကြည့်လျက်အမေလဲဝမ်းတာတာပေါ့ကွယ်ဟုလိုက်လဲစွာပြောမိလေသည်စပယ်ဗျူဇန်နဝါရီလ1986ဒီဝတ္ထုတို့လေးကိုအဆုံးထိနားဆင်ပေးကြတဲ့မိတ်ဆွေတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာမိတ်ဆွေတို့နားထောင်ရတာတိုက်နေတတ်တယ်ဆိုရင်ဒီဗီဒီယိုလေးကို like နှိပ်ပေးခဲ့ဖို့နှောင့်ဆိုပါရစေအားလုံးစိတ်ချမ်းသာကိုကျမ်းမာကြပါစေ